Listen, my dear, listen, my dear. See, I'm just mad to look at them. Sunday, Jimmy, Wapa, Kala. Tomorrow, the Baba Vipadana. Say, yet a day time. Alone, I love me. The 2 days, I can't wait to be. Go yet, young Dummy. He go yet, young Dummy. Neighboring. เทียนมุชนาตังนาอาเชียนเนี่ยตัวนี้ตัวว่าเทียนเวียนเทียนนาเทียนนั่นเทียนอาทิตย์ตัวมุจฉาบุญตัวโยกิตราเซ่ฟังเลยเทียนธรรมะเป็นยังไงก็ต้องอยากจะมีอาคุณตัวอายุยืนไปแล้วอายุสั้นเนี่ยสั้นธรรมะมุจฉาเป็นยังไงอาเมตเตนิดาตราบที่ไม่ยังเสียดีแต่ลายสัตว์แต่ละอย่างเลย ราชเลมารมีเชนกุฎอชินีมีอะไรก็ลุงยิ่งเจ็บต่อวุฒิเนี่ยอายุสุยยังคงยังกมายุ่งเนี่ยเป็นไงนะมหาสุเชนนะอันนั้นต้องจัดติดเองนั่นเลยสนิทดูกันสิวิ่งแต่มีมาตั้งดามีตาจีมองเห็นนั่นเนี่ยมาสัจจุแต่มี มัดน้อยยึดดินนะติดวัดดินนะตั้งเงินตัวมุ่งเต็มที่นะมาอีกอ๋อแต่มีมีตัวนั้นในดังสมญานั้นนี่ไปดอกแต่เนี่ยนะอันนี้ธรรมะบุษบาอาจารย์ดูดันสักกับอุศรดินนี่แต่สังเกตธรรมะเป็นมันตัวเดียวเลยดูดันสักกับอุศรดินมุ่งมุ่งจะว่าแต่บาลุสิ่งนี้เนี่ยเด็กว่ายันนี้เอาไว้ที่ดีมา เตยานะเตยไทยเตยราชาเป็นต้นอาลังกาสอาวิยวิตรัสเซอาลุลุอาพอนิมยาเจสุสะหัวใจยามีเตยานะนิดานาวกาตันยุบาลีดอปเดชะตมุบาราคันเนเตสะตันยุบาลีดอขันดาวกาตันยุบาลีดอเนตมาดังนี้บาลีดอ วิโดดิเมอัตถกรานะมหาติกามหาตติปัฏฐานปาลิโดดุกุอเชกันยุทธ์หัวใจอัตโตวิโดดิคนนับบาญาติคนนั้นเสงอุบมาบยาวิปัตนาอัลลุเซนเตยารอิอัลลุเซนเตยารอจิโกมหาชาติมีมนาชาชาติมี แต่ยาปัญเชนพิจารณ์มุตโตต้องลักษณ์ทุกชาติแต่เป็นยุ่งยากสาบยาเชิงกุรอมยาจีอีกของนอกอายุบิดอนโมตัตตาต้องเจียนิญญาพิจารณ์กระโดดเลยเจ้าว่าองค์สุนโมตัตตาภะคะวะโต นามาตัมโบตัตตานามาตัตตาภะคะวะโตอะระหะโตสัมมาสัมพุทธัสสะนามาตัมโบตัตตานามา ฮอดยานาตัวว่าชินอมยาบูดาอิอโลโรจ่าเจสุราเชนอรหันต์ตัสสุพิจดอมุดอมุกุเสียรอบยาจีนยันดอกุอุทัยมาทาบีฮอดจ่านาจามาพิเลดอจ่าเสียรอบยาจีเยตาติโกนดอมุเกดอ มูลานพยาเลงกาสองบุกุญญาพยาญาบุปผุสอบีเตยาเวสาลัยจายาอ๋อมูลานพยาเตสานะคุเลกุอัลวาเลงกาสันนบะเตยโกมีอันเน ต้องมาเอสานะยะมุลาวัดโต
alume lau chile le chata miada do iria popie se chana lo tai bi hoja la dando teya dama miaku ayon daba se metua be sele na yu matanai chava bi to a lo yoke ba tura kaundu. တို့အလုံးသောအမိဘညီကောင်မတို့အဆွေတော်မျိုးတော်များဒီကနေ့မနာကြမတန်းချရမယ်ဤဝိသုဒ္ဓိခုနှစ်ပါးယထာခုနှစ်စင်ဆိုတဲ့ဤဝိပဿနာအလုံးစင်တရားကိုမူလပဏာတပါဠိတော်ရထဝိနိတတုတ်မှလာတယ်ပြီးတော့ဒီဝိသုဒ္ဓိခုနှစ်ပါးယထာခုနှစ်စင်ဥပမာပြရတဲ့ ဒီအလုံးစင်ဝိပဿနာရှုပွားနည်းအလုံးတင်တရားတော်ကြီးကိုအရှင်သာရိပုတ္တရာနဲ့အရှင်ဘုံနာတပါးနဲ့တပါးဒါအမေးဖြေပြုခဲ့ကြတယ်မေးတဲ့ပုဂ္ဂိုလ်ကအရှင်သာရိပုတ္တရာပညာရာဣဒရဘွဲ့ရတော်မူတဲ့ယဟန္တာအရှင်မြတ်ကြီး ဖြေတဲ့ပုဂ္ဂိုလ်ကအရှင်ဘုံနာဓမ္မဂတိကအရာမှာဣတိရဘွဲ့ရတော်မူတဲ့ယဟန္တာအရှင်မြတ်ကြီးဒီယဟန္တာအရှင်မြတ်ကြီးနှစ်ပါးကနိဗ္ဗာန်ရောက်ချောင်းကျင့်စဉ်အရိယာဖြစ်ဖို့ရကျင့်စဉ်သောတာပန်တည်ဖို့ရအစရှိတဲ့ဒီကျင့်စဉ်ကိုတပါးနဲ့တပါးဟိုအမေးပြန်ပြသွားတယ်ဆိုတာ တို့နားမလည်လို့လားနောင်လာနောက်သားတွေအတွက်လားနောင်လာနောက်သားတွေအတွက်ဆိုတာယောဂီတို့ဘုံဘုံတို့အားလုံးအတွက်ဆိုရင်မအောင်နော်အေးကောင်းပါပြီဗျအဲ့ဒါယောဂီတို့ဘုံဘုံတို့အတွက်အရှင်မြတ်ကြီးနှစ်ပါးကအမေးနဲ့အဖြစ်ပြုသွားတယ်အဲ့ဒါအရှင်ပုံနာကောတံမီမှာတရင်သုံးပါလေ အရှင်သာရိပုတ္တရာကသာဝတိမြို့မှာတရင်သုံးအဲ့တော့တခါတော့တရင်ဝါလာကျွတ်တော့အရှင်ပုံနာသာဝတိမြို့ကိုဘုရားပူရင်နဲ့သာသနာ့ကိစ္စများရှောက်ထားရင်းနဲ့ဆိုတော့ဘုရားရှင်ရောက်ရောက်တော့ဘုရားရှင်နဲ့တကွဘုရားနဲ့အတူသာသနာ့ကိစ္စတွေရှောက်ထားမင်းမြိုင်းနဲ့ဘုရားရှင်ကိုတော်မြတ်ကြီးကအရှင်ပုံနာရဲ့ ตานาปิโกอสีเซนเนโกพระญาติศีกุรอมญาติจีตาทุ 3 ธรรมกฤตกะอย่างมาอิริยะบถว่าย่าတော်มุละอศีปุญนะอ๋อเมษวาพยาธรรมก็ยอลุตาสนะกิสสะ6ตาเมษวาพยาก็ตารุ3จิตขอชี้ยอดတော်มุบาพยาฮ่าเตชะติมงคลป้องเนี่ยปิสุนาเวเดอศีปุญนะสรตัมมันปกกุมะเวเตยาฮ้อเปาะเดเนียมาอุปมาอุปเมยะอสองอลุมตันก้าวนาอุปมาอุปเมยะเนี่ยฮ้อดา အရှင်အာနန္ဒာနဲ့တကွာတန်ခါအပန်း900တောတာပန်တည်တယ်ဆိုတာအရှင်ပုံနာဟောပေးတဲ့ဓမ္မာဓာတ္တဆိုတဲ့ခန္ဓာကိုမှန်တဲ့ဥပမာပြပြီးတော့ဟောပေးတယ်တရားတော်ကိုနာကြမှတ်သားပြီးတော့ဝိနည်းကဒိဋ္ဌိကိလေသာအပိဓာန်ပယ်တတ်နိုင်ပြီးတောတာပန်တည်ရတယ်အဲ့လောက်ဒီဟောပြောကောင်းတာဒါကြောင့်လို့လည်းသူ ธรรมกฤตกะยามาอิตระตะบวยะเอกเวตุ้ยละสัญญะมาเยโซรมะเกกะงาละอะศีปุญนะเนธรรมกถาลิสกาลิบาลิเปียวยะอ๋อแกงาตั้วมาเวโซรมะอะมะตังกันลิวะยงมีตะกาละนิกรานิปะกุมมอเต็นบ่ถ้าเนอะศีนารีปุตตระพะยาจองนอกยอกแต่ฉิอะศีปุญนะกะละพะยาเนตาธนะกิสสะชาออกปิรมะดา
ตอนแรกจั่วตั้วพี่สรอกตอนแรกจั่วตั้วไล่ตาบ่โหยောက်ได้อาการจ้ะรอเอ่ออริยะตัวก้าวเนี่ยปรมัตถ์อฉิงหมดอละกะมะทาวุสรอกโหยောက်ตาเนี่ยเนี่ยตะตะเวียนยะวาตะเวียนออกมานิกรันนี้ขึ้นไปแล้วมาอฉิงปုံหน้าก็นิโรธผลัตตมะปะวนซาอะแล้วอฉิงตานี้ปุตตระยောက်ตั้วได้เฉยมามานิโรธผลัตตมะปะวนซานะสรอก ยะหันนายะหันนาจึงจะรอติดาบ่ตัมมันโยคิโรปมุนโนตัมมันปกกวนก็อ๋อเตยะไถ่นี่เด้เตยะณะลงต้วยนี่เด้วิปัตตระชุนี่เด้โตกะตะหลอกเป้ติมาบ่ตรุยะหันนาอาชิมะจีนะมายะหันนาอาชิมะจะรอติดาบ่อ๋อนิโรธผลัตตมะปะวนซานี่ดาบาล่ะนิโรธผลัตตมะปะวนซาเด้สุดากะอ๋ออลมะตะเต็มมวยบ่ ဖြစ်ပြအဆုံးပြတဲ့နိဗ္ဗာန်ကိုအနည်းဆုံးတစ်ချိန်တစ်ခါမြင်ပြီးတဲ့ပုဂ္ဂိုလ်အလုံးမတန်ထက်မြက်တဲ့ပိက္ခမန္တပုဂ္ဂိုလ်ပေါ့အလုံးမတန်ထက်မြက်တဲ့သောတာပန်ပုဂ္ဂိုလ်ကြီးတွေဟာသောတာပန်အင်္ဂါ 9 ပါအောင်မယ်ဆိုတာကသောတာပန်ဒီမှာလည်းပဲလောဘဒေါသမောဟရှိတယ်သူတို့သောတာပန်นี่ပယ်နိုင်တာကဒိဋ္ဌိနဲ့ဝိသေကိစ္စပဲပယ်နိုင်သေးတာအဲ့တော့သူတို့သောတာပန်တည်တဲ့ပုဂ္ဂိုလ်ဆိုဖြစ်ပြက်အဆုံးကိုတစ်ချိန်တစ်ခါမြင်ပြီးမို့သောတာပန်တည်တာအဲ့တော့ငြင်းအောင်လောဘအောင်မယ်ဆိုတော့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ကိုက်နေရင်ကနေပြီးတော့မှဟိုပုံမှန်အတိုင်းဆိုရင်ယောဂီတို့ဘုံဘုံတို့ ပုံမှန်သွားမဲ့မကင်ကတော့ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးလို့တို့ကဘုန်းကြီးမဟုတ်လားဟုတ်ကဲ့လားတပ္ပိသင်္ခါရအနိစ္စယရာပညာယပတ္တိအထနိဗ္ဗိတတိဒုက္ခေအေတမေကောဝိတုဒ္ဓိယပုံမှန်တိုင်းမနောက်မှလိုက်တဲ့ဖို့သွားမဲ့ဆိုလို့ရှိရင်တော့ဝိပဿနာဖြစ်ပြမြင်တယ်ပြီးတော့ဖြစ်ပြမုံတယ် ပြိမာဖြစ်ပြဆုံးတယ်ဖြစ်ပြအဆုံးမြင်တဲ့ညာပေါ့ပုံမှန်တိုင်းသွားရင်တော့ဒီတိုင်းမှသွားရမယ်တမတ်တဘုတက်သွားမယ်ဆိုဒီတိုင်းသွားတယ်သောတာပန်တီဖို့တက္ကရကံတီဖို့အနာကံတီဖို့ယဟနာဖြစ်ဖို့ဆိုရင်ဒီညာ၃ညာနဲ့သွားမယ်သောတာပန်တီပြီးတဲ့ပုဂ္ဂိုလ်တက္ကရကံသွားခြင်းနဲ့ဒီညာ၃ညာနဲ့ပဲသွားမှာပဲအနာကံတီပြီးတဲ့ပုဂ္ဂိုလ်ယဟနာတွေ့ခြင်းနဲ့ဒီညာ၃ညာနဲ့ပ
ตอนนั้นบัดนี้แม้เพียงมีอัตตะนิพพานสว่าแลผิดแปรสงได้ตบอเวอนาคามิแม้เพียงมีอัตตะนิพพานสว่าแลผิดแปรสงได้ตบอเวอรหัตตมะเพียงมีอัตตะนิพพานสว่าแลผิดแปรสงได้ตบอเวปฐมาอุสงผิดแปรสงหมดเนี่ยไล่ตอนนั้นบัดนี้ ดุริยะตะเจ็งผิดแปรอสงค์ทัดเมียนตะกะตะกันตีดาตันติยะตะเจ็งผิดแปรอสงค์ทัดเมียนอนาคันตีดาสรุณะตะเจ็งผิดแปรอสงค์ทัดเมียนไล่ยะหันนาผิดดาเวอะแล้วต้อนตะบันตีวิระปกโกปุตุเซนก็นี่ต้อนตะบันตีโหสิยญานตองญานเนี่ยต้อยามั้ยผิดแปรเมียนผิดแปรหมองผิดแปรสงค์ดาเว ตระหนักตีได้ปุ๊บตะกะตะกองตက်มั้ยส่วนแล้วเว้ยผิดแปรเมียนผิดแปรหมองผิดแปรสงที่ใจกว่าล่ะเว้ยถ้าอริยะผิดปุ๊บอย่าด้วยตั้วได้ทั้งสิ้นอริยะผิดปี้ได้ปกโกนิโรธพละตมะปะวนซาได้สุล่ะบ่งี้รู้อนันตตะเก็งเจตสิกมกุสรญาณจีตะยะ 365မြို့မနောက်မှလိုက်တော့ဖို့နဲ့ဝိပဿနာနောက်မှလိုက်တော့ဖို့ဆိုလို့ခေါ်တယ်အဲ့တော့မနောက်မှလိုက်တော့ဖို့ဆိုတာကသောတာပန်တက္ကတကအနာဂံယဟန္တာဖြစ်အောင်ကြိုးစားနေတဲ့အချိန်ကျင့်စဉ်တဲ့နိဗ္ဗာန်ကိုမြင်ရတာကမနောက်မှလိုက်တဲ့ဖို့လို့ခေါ်တယ်နောက်အရိယာဖြစ်ပြီးလို့
nyi i ong lo ba o me nga nidoda palatama ba wen sa ba o me a ra nidoda palatama ba wen sa de pugo cha do tua men nau ma lai de pho mho bu tu cha do vipattana nau ma lai de pho lo de ba ya a ra vipattana nau ma lai de pho ga do a ne song ta mat ta pho cha bi ma be vipattana nau ma lai de pho lo nai ne di ha di tbo myo ya de Menang ma lai de pu ga ro tu ga ro dwikhat dong tikhat dong phala tama patiya lo priyati sa be ma matan a me bhaya shin ye alu ro cha atai myat swa bhaya ho cha ro mu de atai matan tin tha ba de menang ma lai de pu so ra dwikhat dong tikhat dong phala tama patiya lo phit pye a song go myin ne niyam ma sakkan ban law ko le be myin na tu wa pa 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 so ra sakkan ban law ko le myin bi yin phit pye a song go sakkan ban law aung tu bi yin ဖြတ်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 ပြန်ဖြစ်ပြတ်ဒီပြန်မြင်လာတာအဲ့ဒါကမနောက်မှလိုက်တဲ့ဖို့လို့ဆိုတော့ဗျာရသေးသေးချာချာရှင်းပြတယ်အဲ့လိုမနောက်မှလိုက်တဲ့ဖို့ကြပြီးတဲ့ပုဂ္ဂိုလ်ကနေတော့တာဖလာသမဘဝင်စားမယ်နေတော့တာဖလာသမဘဝင်စားမယ်ပုဂ္ဂိုလ်ကငါဒီကငြိအီအောင်လောက်ပါဦးမယ်စာမာကတော့ငြိအီအောင်လောက်ပါဦးမယ်လို့ ဒီလိုပဲလာတယ်သောတာပန်အတွက်ဆိုရင်ငြိအီအောင်လောက်ပါဦးမယ်ဒါကိုဒီတဲ့ခန့်ခန့်ညာညာပါဠိစကားလုံးနဲ့သုံးမယ်ဆိုရင်နေရောတဖလတမပဝင်စားမယ်ဒီလိုသုံးတာပါအဲ့တော့နေရောတဆိုတာငြိအီတာနေရောတဆိုတာလဲငြိအီတာတမပတ်ဆိုတာကဝင်စားတာတမပတ်ဆိုတာကငြိအီတဲ့နေရာကိုအာယုံပြုတော့ဝင်စားနေတာဘယ်ကငြိအီတာလဲလို့မြင်တော့ဖြစ်ဒုက္ခ ပြတ်ဒုက္ခမှာငြိမ်းအေးတာပြောပါလဲဟဲ့ပြတ်ဒုက္ခပြတ်ဒုက္ခတို့ရဲ့ငြိမ်းအေးရာဒီဘာပါလဲနိဗ္ဗာန်ဟဲ့ပြတ်ဒုက္ခပြတ်ဒုက္ခတို့ရဲ့ငြိမ်းအေးရာဒီအဲ့တော့နိဒောတဖလာသမဘဝင်စားနေတဲ့အချိန်မှာအာနာပါနမရှူတဲ့စိတ်တဲ့ရှူတဲ့စိတ်တဲ့ဘောလဲမရှိတော့ဘူးအာနာပါနငြိမ်းနေတယ်ခေါ်တယ်အာနာပါနပါလဲအာနာပါနလည်းငြိမ်းလို့ဘဝင်ကလည်းငြိမ်း အာနာပါနလည်းငြိမ်းနေတဲ့ပွင့်နဲ့ငြိမ်းတေတာမဟုတ်နော်တေတာမဟုတ်တေတာမဟုတ်ပြီးတော့ကာယကဒုက္ခအာဘုံဘုံတို့လောယောဂရုဒီတိုင်းနေနေဆိုရင်အကုပဲအပေါ်ဆွညင်တဲ့စိတ်အကုပဲအလေးဆွညင်တဲ့စိတ်အကုပဲရေတောက်ချင်တဲ့စိတ်ဟုတ်လားနော်အဲ့ဒါမျိုးအကုပဲထမင်းစားချင်တဲ့စိတ်အကုပဲချွတ်ချင်းပန်ကနေလျှော်တင်နေတဲ့စိတ်ဒီတိုင်းနေရင်ရတဲ့စိတ် အောင့်နဲ့စိတ်နာတဲ့စိတ်ကျင်တဲ့စိတ်စသည်အဖြင့်ဝေဒနာဆိုရင်လည်းကိုယ်ကိုယ်မှာဒုက္ခဝေဒနာပေါ်လာဥပ္ပခဝေဒနာပေါ်လာဒီလိုပေါ့အဲ့နိရောဓသမဖလာသမဘာဝင်စားတယ်ဆိုတာကအဲ့ကာယကဒုက္ခစေတသိကဒုက္ခကာယကဒုက္ခဆိုတာကရုပ်ရဲ့ဖြစ်ပျက်ကိုပြောတာစေတသိကဒုက္ခဆိုတာနာယရဲ့ဖြစ်ပျက်ကိုပြောတာနာယရဲ့ဖြစ်ပျက်တည်း ရုပ်ရဲ့ဖြစ်ပျက်တည်းအာလုံးငြိမ်းအေးနေတာဘောပါလားမလားအပေါ်ဆုံးခြင်းနဲ့စိတ်အပေါ်ဆုံးခြင်းနဲ့စိတ်စိတ်ကိုရုပ်ကိုစိတ္တဇဝါရယုတ်တည်းအကုန်လုံးငြိမ်းအေးနေတာပြောတာအဲ့လိုစိတ္တဇဝါရယုတ်တည်းငြိမ်းအေးနေတဲ့သဘောကိုဒါအာယုံပြုနေတာနိရောဓဖလာသမဘာဝင်စားတဲ့ခေါ်တယ် အဲ့ဒါယောဂီတို့အခုနားပြောနေကြစကလုံးနဲ့နားလည်အောင်ပြောရင်ဖြစ်ပျက်အဆုံးဖြစ်တဲ့နိဗ္ဗာန်ကိုအာရုံပြုနေတာကိုနိရောဓဖလာသမဘဝင်စားတယ်လို့ခေါ်တယ်။ဒါပြင်ဖြစ်ပျက်အဆုံးဖြစ်တဲ့နိဗ္ဗာန်ကိုဝင်စားအာရုံပြုနိုင်ဖို့အတွက်ဒီစကလုံးကိုနားလည်ဖို့အတွက်ယောဂီမှာအခြေခံအပြင်ဖြစ်ပျက်ကိုမြင်ဘူးမှအခုဘုံဘုံပြောတဲ့စကားကိုနားလည်မှာ။ဒါတော့မှဒါရိုက်ချင်နားလည်မှာမဟုတ်
ဖြစ်ပြအဆုံးပြတဲ့နိဗ္ဗာန်ရဲ့သဘောတရားတို့အနုမာနမှန်ဆသွားပဲနားလည်မှာဒါကြောင့်မြတ်စွာဘုရားကအင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်တည်းခန္ဓာပတိဗဒ္ဒမေဝါတိနိဗ္ဗာန်အဲ့တော့ဖြစ်ပြအဆုံးပြတဲ့နိဗ္ဗာန်ကိုမြင်ခြင်းယောဂိတို့နိဗ္ဗာန်မြင်ခြင်းအရင်ဆုံးဖြစ်ပြကိုမြင်အောင်လို့ဖြစ်ပြကလည်းဗမာပြည်ဗမာပြည်လည်းခန္ဓာမှာပြည်ပြီးခန္ဓာမှာပြည်တာ
Tadi ini kanda ini nebanan di kanda berdi pada mewadi nebanan. Kanda nyamaya bener, kanda ya pibya gomamnya bener. Betul tiang mana neban ya, yuk neban mew tuhan, mesti wah. Ada di yogi tiang ka, pih sura gule, lekna pai pai tu mepiota bu. Pih sura gule lekna pai pai tu nama lehu. Thai sura da thai lehra, ya sura da ya lehra, tua sura da tua lehra, tambah yuk lupin dia. ดิฉันแต่สุดแต่ละดิฉันไทยนูไทยนั่นน่ะดิฉันตั้วสุดตั้วเลยจ้าเว้ยดิฉันไอ้สุดไอ้เลยจ้าเว้ยดิฉันซ่าสุดซ่าเลยจ้าเว้ยโอ้ตั้มบ้าปีด่าเลยใส่อยู่เว้ยดูโลกชาติมีร่างกะตุ่ยกูไปยันเนี่ยขนาดมาบีมีดอกไปไม่เนี่ยทิฏฐิมีมีต้องตั้งในเนี่ยอาก้ามีสิ่งเดียวกูได้ไปไม่ในในพิจิตรมันมีเดือดสุดเหรอตัวมันเบียบเบียดอ่ะกูได้พิจิตรกูไปไม่ในในมีเนี่ยบอกกูจะรักตัวตุ๊กขนาดเลยก็หาตุ๊กทุบย้อนมาเลยตุ
ကျေးဇူးရှင်ဆရာပြကြီးလို့ကျေးဇူးရှင်ဆရာပြကြီးစာပရိယတ်တိမကျွမ်းချင်ပါဘူးဒါမှမဟုတ်သူတို့ခန္ဓာညာဝိပဿနာကိုပြောတဲ့အခါမှာပရိယတ်တိနဲ့ချိန်လိုက်ရင်ကုန်ကွတိကြီးပဲဘာဖြစ်လို့ကွတိကြတာလဲစာမမတက်ပေမဲ့ခန္ဓာပေါ်ဘာရောက်လဲအဲအဲ့ဒါကြောင့်စာမမတက်ကုမာတက်ဂါဟကင်းပြတ်တိဆိုတာပြောတာစာရောမတက်ဘူးလေခန္ဓာပေါ်ဘာရောက်လဲ ဒါကြောင့်မလို့ဂါဟကင်းပြတ်တယ်လို့ပြောတာစာမတက်ဘူးခန္ဓာပေါ်ညာရောက်တော့ကိလေသာကုန်ခန့်တယ်ဒါကိုပြောလိုက်တာဒါကိုစာမမတက်ကုမာတက်ဂါဟကင်းပြတ်တိစာမတာတက်ကုမတက်ဂါဟကိုက်တက်တိတဲ့စာရောတက်ပါတယ်လေခန္ဓာညာရောက်မတက်ဘူးဆိုရင်တဏမာနဒိဋ္ဌိဆိုတဲ့ခွေးသုံးကောင်ရဲ့အကိုက်ကိုနှိမ့်တိုင်းခံနေရတယ် အဲ့ဒါမှန်တာငါဘာမှလို့ဆိုအဲ့ဒါမာနခွေးကြိုက်နေကြအမှန်တာမှန်တာကွက်ကိုမှန်တာနင်ကဘာအဆင်ရှိလို့ငါလောကောင်မှာဘာမှလို့မင်းကဘာအဆင်ရှိလို့ငါလောကောင်ဘာမှလို့အဲ့ဒါဘာလို့မာနခွေးကြိုက်ခံနေရတာဘာခွေးကြိုက်ခံနေဒီအိမ်ငါမရှိမဖြစ်ပါဘူးဒီရိတ်တာငါမရှိမဖြစ်ပါဘူးဒီကိုယ်တော်လေးငါမဖြစ်ပါဘူးဒီပုဂ္ဂိုလ်ငါမဖြစ်ပါဘူးအဲ့ဒါဒိဋ္ဌိအခွေအကြိုက်ခံနေရတာဗျဘာ
ဘာမှငါဘာမှငါပြောမှငါဆိုမှငါရောက်မှငါဝဲမှငါဟောမှအလုံးမောနာတရားလဲငါဟောမှအလုပ်တရားလဲငါဟောမှအလုပ်ပြီးတရားလဲငါဟောမှငါကြည့်တယ်ငါမပြငါမပံပြီးပါဘူးတော့ဟောတငါလဲငါပြီးတော့ငါဆွဲအားကြည့်နေတာဒိဋ္ဌိဘာလဲလဲဒိဋ္ဌိဒါနောက်လူတွေကိုနေရာမပေးနိုင်ဖြစ်နေတာအဲ့ဒါပါတော့ဒိဋ္ဌိ ဘုန်းကြီးကတော့နေရာပေးလို့လာမသိယောဂီတို့ပြထားသူတော်ဖြစ်ဖြစ်နေဟုတ်လားအမအားလေပါနားလဲပြီလားကျေးဇူးများကြီးတင်ပါတယ်အမဒီကနေ့ယောဂီတွေရဲ့ဘုန်းကံကအလုံးတန်းကြီးမာပါတယ်ဒီလိုပြောမှာပဲနော်မဟုတ်မဲ့တူတူကတော့နော်မသွားမဲ့တူတူကဒီတိုင်းချလာကောင်းပါတယ်နော်ယောဂီတို့ဘုန်းကံကြီးလာကြီးသလားအမဒီကနေ့ထိုင်းနိုင်ငံကိုသွားဖို့ လေငါလည်းပဲအကောင်လုံးကတက်ကစ်တွေပါအကောင်လုံးပြီးနေပြီလေလက်မှတ်တွေအကောင်ပြဟိုကအကောင်လုံးအွန်လိုင်းကနေဘုတ်ကင်တွေပါအကောင်ရပြီဘီအွန်လိုင်းကဘုတ်ကင်တင်လို့ရပြီဆိုမှတော့ဒါထွက်လို့ရတယ်ဘောဘုညာတော့ဒါနဲ့ဘုညာလည်းအလုတ်ဘလောက်များလဲဆိုတော့ပတ်စပို့ကိုမနေ့ညကနှစ်နိုင်ရမှာပတ်စပို့ထားကြည့်ရတယ်မနေ့ညကမှာဘုညာရေတာရှီကနေတရားဝပြန်ရောက်ပြန်ရောက်ပြီးတော့မှနှစ်နိုင်လောက်မှာခဏလေးနား
ตะเตยเมษเตยนี่จะมาดาแต่ตะดังกုံหาบ่นี่พุ่งสิทธิ์ได้มาดาดาจารย์มาเปลี่ยนลายนี่เนาะกฏิเวตะดันทุลายเนี่ยกฏิเวဆိုတော့မနေ့ကျတော့ဟောနေနိုင်ခါရရဒါရေမိုးချွတ်ထွက်သွားလင်းခွေရောက်တဲ့အခါကျတော့ဘိုးရင်းဘတ်ကဂိတ်ကိုရောက်တဲ့အခါကျတော့အကိမရှင်ဝင်လိုက်တဲ့အခါကျတော့သွားကြည့်လိုက်တဲ့အခါကျတော့မရတော့ဘူးတဲ့သွားချောက်လာဒီမှာငါးလာစားပဲခြံတော့တာတဲ့အဲ့ဒါနဲ့မရတော့ဘလို့မှလည်းပြန်
Bahanga pebyuk te lu po. Bahanga pale. Bahanga pebyuk te. Dulu sirgong pe han bahan si ma. Nya si le shi da o kwe. Nya si shi da ni akwa na ji pyuk cha ka. Ni akwa na le kwa. อ่ะมันเนี่ยซอจิ 4 นาย
มดอมดอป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 
ตัวนั้นน่ะญ้อนไล่ตาเอ้อน่ะเป้เป้กูจีน่ะหมอกยักษ์ฤาเนี่ยหมอจีไล่တော့ထိတ်မှာကရွှေကုန်ဘုရားရွှေကုန်ဘုရားမြင်ရတာမထူးပါဘူးဆိုတော့အဲ့ဒီပြန့်ကျဲနေတဲ့เป้เป้ကြီးကြီးတော့ပါရွှေကုန်ဘုရားကြီးပူဇော်ပါဤအခုလည်းပဲသူကလည်းသူပတ်စပို့တက်တာ เนาะกุนน่ะพาสปอร์ตตัดๆเนื้อตัวน่ะแม้มันไม่ติเว้นเนี่ยญาตัดตัวฉ่อต้องกันไปบังกอกเตียะเว้ยไม่ตั้วน่ะญาโดบงกันลาจีอ่ะนี่ตาเว้ยเปาะๆเฮ้มันเลเนาะมันเลอสงเนี่ยก็บ่าတော့อ๋อแม่อเมียอเมียตัดตาเว้ยตาโหก็โหก็โหก็เตียะเว้ยจนนักๆป่วยตาหูมาลุกท่าตัวเลย ผู้นี้บังกอกจ้ะเนาะอลุเนี่ยเฮ้ยสรอาแค่ท่าได้จ้ะล่ะเนี่ยซีซ่าตัวเนี่ยญาตัวเนี่ยป่วยบังกอกมากวยจี้นี่หลุดตาล่ะอันตรุแล้วมาเป็ดลูกก็ลั่นโหลโดกะยามมาเอ้บลุมาတော့มาตัดหน่อยมั้ยกวยคนลุจ๋าบ่าน้าแลไปจ๋าบ่าสออกูดิเตียะเมตัวไดใหญ่นานเลยจ้ะตัวนี้တော့อะแล้วบลุมาတော့พ่อนี่โหโทรมาท้าบ่าเนี่ยโหลพ่อมาเนี่ยหลุดตาอาเมียแล้วก็ดิพาสปอร์ตโหเกษาเลยชั่วๆตั้วได้อั่วจ้องหมดผิดตั้วดาบ
ဒီရောဂီတွေကလည်းအများကြီးပါမှာဆိုတော့ဒီလိုချွတ်ချော်သွားလို့တော့မဖြစ်ဘူးအကယ်၍လိုက်ဖို့ရစိတ်ကူးရှိတဲ့ပုဂ္ဂိုလ်များဆိုအလုံးမတန်းမှာအနာရကတွေ့ရခဲ့တည်ရခဲ့တာဟုတ်ပါလားနော်ဒါကြောင့်မလို့ဒီမင်းနောက်မှာလိုက်တဲ့ဖို့နဲ့ဝိပဿနာနောက်မှာလိုက်တဲ့ဖို့ဆိုတာအလုံးမတန်းသိမ့်မွေ့ပါတယ်ဝိပဿနာနောက်မှာလိုက်တဲ့ဖို့မင်းနောက်မှာလိုက်တဲ့ဖို့ကတော့ဒီကတ်တို့တိကတ်တ
Dada pelata maba wansama soi pibie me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  pibie shuna wano shuna yenga nira ma tsuja tua te nga di tenai lau nira pelata maba wansaba ome teni nga tenai lau nyi i ang lo ba ome le sura ma tu ang bilai jaba dedan bilai de dedan bilai jaba tu kana bo nyi ang tu sa lo lo ba bi lo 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 ba lo tu pibie ko sa nyi ma re ဖြစ်ပြမဲ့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 ဖြတ်စွာဖြစ်ပြအစုံအောင်ပြနေလိုက်တော့လားတဏှာစုတဏှာလုံးဖြစ်ပြအစုံအောင်ပြနေအရိချင်းမှာအရက်30ခါနဲ့ပြောတာသိပေါ့ချင်နေစိတ်လည်းမပေါ့ဘူးရေတော့ချင်နေစိတ်လည်းမပေါ့ဘူးနာစိတ်လည်းမပေါ့ဘူးဝေဒနာလည်းမပေါ့ဘူးဆိုလိုချင်တာဗျာစာလို့တော့ရေးစိတ်စေတသိက်စိတ်တစားရုပ်တို့ခိတ္တခဏချုပ်ငြိမ်းနေတယ်လို့ခေါ်တာသိတယ်လို့ပ
ตัวชั่วอะห่าโหอาบ่ลงมาบวนชุบออมหลุดตะบวนชุบออมหลุดเตะบอกเลยไอ้สกากะอะยังไม่ต้องอ่ะโหเปียไอ้สกาโหตื่นๆต้องล่ะลุษิวินีเนี่ยแหละหนีเลยเปียพี่รอปริยัติเนี่ยแหละหนีเลยเปียอะห่านี่ก็ไอ้สกาลงก็คณะคณะต้องน่ะปริยัติอลุมตะอาเน่เนี่ยปกติเว้ต้องน่ะปริยัติอาก้าวมิรอวินีรอโหตะเกลิซ่าเนี่ยปกติไอ้สกาลงนี่ไม่ต้องมุเปียไม่ติลุไม่ต้องน่ะมุไม่ต้องก้าวลุไม่ต้องน่ะเปียตีดาบ่เสี่ยรอนี่อายตีดาบ่ดาเ
Kau orang banting lu piola dan tegarangan timian nabi bi anak banting lu piola dan ada duduk beja. Mempiola kau ni sekarang piola beja. Tegam lu bukan cukup dah bukan sekarang tegar tegar tahu ni dah. Tasa mesti lu piola ni sekarang sekarang. Periak di cuaca ni mana siapa? Lama kan ramai. Mesti lu lama kan amau. Tama kena kena tunggang ni sekarang mahal lu lama kan. Alun apa yang lah? Perlu dia ada bahati melihat kan rumah tuan. Luar itu ramai awam, awam awam ini, tuan awam awam ini. Mempiora luar le, dengan sesi memang yang harap bukan, alam mempiora dia. Piora luar le, melayu luar dia. Tuan le, ho yang di yang ke yang kerana siapa piora? Dengan yang bukan cara mempiora dia. Melayu bukan cara, kau siapa piora? Ada dari mana amilu tu, tu kalau mada, mada mada mada. Oh tu piung nabi, lino mesual dia. ฮัลโหลอัลลอฮ์สักลงนี่ก็วันนี้เนี่ยมันยังไงเนี่ยปริยัตินั้นมันยังไงพาวบัวอะไรเนาะตุ้ดตัวเราไหมตุ้ดคู่กูไปพาลมเนี่ยตาวกาสุสองยีลาพาลัญญาลาบ่ถ้าเป็นตุ้ดอจิญูกันห้องนี่ละตุ้ดลาลิไหมมันทำอย่างปวิญญ์เนี่ยสิสิเรติสิเรซาโยตุ้ดชุ่มยี่ยันกูอายุปีนี่ละกูนี่เราได้พาลัตมาบ่เวซาร์ลูกคอร์รับอย่างเสียงเสียงนะว่ามาถ้ามกุศลอย่างที่จะเสียงจานั้นตุ้ดนายเด็ดเดียวนายเด็ด แต่นายเด็ดเดียวนี่เราได้พลัดตมาบักกัดท่าเรศุลกะพาหุบย้อนอะไรแบบนี้รู้แต่เดียร์แบบนี้ถ้าตัวไอ้ลูกท่าตัวรู้ตัวอะไรแบบนี้ไม่รู้นี่เราได้พลัดตมาบักกัดท่าเรศุลกะพาหุบย้อนอะไรแบบนี้ถ้าไม่นี่เราได้พลัดตมาบักกัดท่าเรศุลกะพาหุบย้อนอะไรแบบนี้นี่เราได้พลัดตมาบักวันซาร์เรศุลกะพิบเยสงฆ์เอาอยู่ละนี่เราได้พลัดตมาบักมาท่าเรศุลกะตู้เด็ดเดียร์ท่าเรศุลกะมาแต่นายบ่เลย แต่นายพิบเยมแม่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 พ
wan khan ma le asariya guno anan do jesus shin mokku soro pya ji te te cha cha ho cha pi do mu ka lo pa mon lo da de lo yogi lo pya mi do ma jesus sat nai na ko ti ko tat ne mya do de lo jesus sat nai mu lwe ba ma la he ta ke ma lwe ta ke ma lwe de kaisa ba jesus sat nai mu ne ne ta ta nam me le taw pe nam mu to to khe ne lo ba de lo ga alon ma dan tei mwe ba de ဒါကြောင့်နိရောဓပလသမ္မပမဝင်စားတယ်ဆိုတာကစိတ်စိတ္တိစိတ္တဇယုတ်ကိုခိတ္တကနာချုပ်ငြိမ်းရဖို့အာယုံပြုတယ်တဲ့ဒါကစာတံပေးတံယောဂီတို့ယောဂီသဘောတရားနဲ့ပြောဆိုဖြစ်ပြအဆုံးပြတဲ့နိဗ္ဗာန်ကိုအာယုံပြုနေတာကိုနိရောဓပလသမ္မပမထတယ်ဆိုတာကမိမိအတိတ်ဌာနနဲ့တဏှာကိုတဏှာပြည်တာနဲ့ဖြက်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 နဲ့ပြန်ပြီးတော့ဖြစ်ပြလိမ့်ပြန်မြင်လာတာ အဲ့ဒါဝိပဿနာနောက်မှလိုက်တဲ့ဖို့ဆိုတာဒါကိုပြောတာပါတဲ့ဆိုတော့ဗျာအဲ့ဒီတိစ္ဆာကြာရှင်းပြခဲ့ပါတယ်မဲ့နောက်မှလိုက်တဲ့ဖို့ကစက္ကန့်ပိုင်းလောက်ပဲဖြစ်ဖြစ်အဆုံးကိုမြင်ရတယ်ဝိပဿနာနောက်မှလိုက်တဲ့ဖို့ကတော့တဏှာကြီးအတိတ်တိုင်တဏှာကြီးလုံးလုံးဖြစ်ဖြစ်အဆုံးကိုမြင်နေတယ်နှစ်နှစ်ကြီးတိတ်တိုင်နှစ်နှစ်ကြီးလုံးလုံးဖြစ်ဖြစ်အဆုံးကိုမြင်နေတယ်မ
ကာယကဒုက္ခစေတသိကဒုက္ခတွေခုနှစ်ရလုံးလုံးငြင်းအေးနေတယ်ဖုံဖုံပြောတာသဘောကပေါက်ရလားနားကောလဲရလားအေးအဲ့ဒါမျိုးကိုနိရောဓပရမဖလာသမဘာဝင်တယ်နိရောဓဖလာသမဘာထားတော်မူတယ်ဆိုတာကိုပြောတယ်အခုလဲအရှင်မုန်တာကနိရောဓဖလာသမဘာဝင်စားနေတော့ဩအရှင်မြတ်နိရောဓဖလာသမဝင်စားနေတာပါလားဒါနဲ့ရှင်သာရိပုတ္တရာလည်းတက်ပြီဒီမှာတခါတည်းနိဂရန်လေးခင်းပြီးတော့မှာအာတူလဲနိရောဓဖလာသမဘာဝင်စားမယ် तू अशिम पौना निरोधा फलात्मा बामा था बासी था देखा देखा ना था अशिम पौना निरोधा फलात्मा बामा था रे अच्छे तूले निरोधा फलात्मा बामा था बासी था लो देखा ना था देखा मेरा माँ था निरोधा फलात्मा बावन सारा पो पिप्या सोंग पिप्या ने आउंगी ना ना तो अशिम पौना निरोधा फलात्मा बामा था लो पिप्या तुले छुपिया रेडी प्यामी ने प्यामी मेरा माँ तुम निया लेगा ने तुम निगरानी खाओ बिरो माँ अशिम्बाउना अशिया निया हुए तू लालाई पारे लाविरो माँ
mandani punima yeta pinyaya idadepo yara mute asin puna suga asin pya bala pya nusatali no mandani punima yeta tamagrika yama idadepo yara muto asin puna suga asin pya bala pya ติมังกันยิจิฉุตาอิสุยิตัปปาสิสว่าข้องส่องข้องรู้เยณะลงตุยอะละมัตตันปิตะเลยอะชินปุณณะก็เลยบลุเปญนุษะไลเลยมันละบาพะยาปัญญะอะยาอิตะเดปวยะอะอะชินเอาเดตารีปุณณิมาจิยะตาปัญญะอะยาอิตะเดปวยะดอมุตออะชินตารีปุตตระสว่าเลยอะชินพะยาเวติมาเลย ဒါပြေသူတို့နှစ်ပါးအခုမှကောင်းကောင်းစတွေ့ဘူးလဲဆိုတဲ့အဓိပ္ပာယ်မျိုးပဲအဲ့တော့တပါးနဲ့တပါးနှုတ်ဆက်တဲ့အခါမှာဘာကိုဥဒိဋ္ဌာလဲဆိုမိဘကိုဥဒိဋ္ဌာတယ်ဒါကိုနောင်လာနောက်သားတွေနားလဲစစ်ချင်တာခဏိခေနောင်လာနောက်သားတွေကတော်တယ်တတ်တယ်အောင်မြင်လာပြီဆိုရင်ငါကြောက်ငါကြောက်ငါကြောက်မိဘနဲ့အနန္တနန္ဒငါဘာကိုပြစ်ထားလိုက်တာမိဘကြောင့်လို့ဘာဆရာသမားကြောင့်လို့ဘေးဖက်ငါတော်လို
utai dama toro chok ni de loka ji ara tupi bi ne loka ga sokkat de ko win la de so da ga tatan ni yoga de ni sokkat da mho bu ati alei ma nyan pinya bai ma sokkat la da ko pyo da sokkat so da ara pyo da ku jin tia ba ni sokkat la de ati alei ma nyan pinya bai ni sokkat la de sok la de bo yin chee mu ri sok la de jesus ti tat de a ya ri sok yok la de da lo sokkat lo ko da pya a lo no ba la mat da ตุรกองอริยธรรมฤทธิ์สุบในมาတော့ยกกุตุฤทธิ์สุบเองอกุตุก็กัดตาเวอะอะสุบกัดลูกขอเลยสุบแล้วสุบแล้วกัดละกัดสุบกัดกุตุเวก็นอกสุบอกุตุก็กัดกัดตัวละอะเราบ่ขอเลยตบบอกตาบล่ะตุกอะเมียนสุบกัดเจอเนี่ยบ่สุบกัดมันไม่ดีก้องต้องอย่าฤทธิ์สุบไปไม่ก้องต้องอย่าฤทธิ์ก็กัดตัวเราบ่ขอเลยสุบกัดตบบอกตาบล่ะเอ๊ะ ตุรกองเตียฤทธิ์สุบแล้วไม่ตุรกองเตียฤทธิ์ก็กัดกัดตัวเราบ่ขอเลยสุกะกูจินเตียก้าวหน้าฤทธิ์สุบแล้วไม่ก้าวหน้าเบิกกูย้ายๆตัวเราบ่ขอเลยสุกะอารมณ์ตัวบ่นะเจซุติดัดตาฤทธิ์สุบยกแล้วเจซุไม่ติดัดตาฤทธิ์ก็ญาลาเราสุกะติดัดตาฤทธิ์สุบแล้วไม่ติดัดตาก็กัดตาบ่ขอเลยสุกะ สีวายก้าวหน้าฤทธิ์สุบแล้วสีวายฉุฉုံจ้าแล้วก็กัดตัวเราบ่ขอเลยสุกะมาทาอกงงอะล่ะสุกะพ่อๆติๆสายะก็นี่แล้วพ่อๆติๆไม่ซ่าหรอกเว้ยเนี่ยชะชะปะๆซ่าผู้ยะแล้วพ่อๆกัดตัวเราบ่ขอเลยสุกะมาทาเดี๋ยวเราเจอแล้วมาน้ําเลยเนี่ยดีกว่าเรางาตัวเราบันติมาเนี่ยไม่ป่าวลูกมาอารมณ์ตัวบ่มล่ะเฮ้ก้อมมี่โหมาจี้คาได้อัญญะจีนมาตะบ้าตะบ้ามีบ่กูอุไตดาวแล้วมา มีบ่อุไตตาบ่มาโนเสร็จเด้พี่รอกาละวะนิวาตาเด้นิวาตาสุดาก็มาตมรายีตมรายีโตตมรายีโหลขอล่ะนิวาตาขอเด้อตมิงันนี้อไตมิงันบ่อันตมิงันโหลขอล่ะนิวาตาโหลขอเด้ห่มล่ะเฮ้ฮะตู่วินจีจุบโหลวินจีจุบโหลขอล่ะนิวาตาฮะลุลุเว้กว่าเมนเพิ่นไม่ได้เพิ่นไม่ได้บ่าวินจีจุบล่ะไม่เลิกเอาอะล่ะเด้ วินิจฉัยกวินิจฉัยโหลนำมาตะอะไรบ่าวตัวนิวาตาพี่รออลิเนี่ยพี่รากะกาละวะกาละวะสนิวาตัสสะตันตุติสะกติญุตตาเลยเปียเอ้อน่ะแหละฮะนิวาตาตะบ้าเนี่ยตะบ้าอ๋อปัญญาญาณอิริระบวยย่าเราหมดอะศีลาริพุทธะซะอะศีลมะยาบาล่ะเปียนิวาตาห่มล่ะเอ้อฮะพี่เนี่ยกะจะเรามาอ๋อบุญญุโหลมะนะกะเสียเราอุ่ยนะปาละนะบุญญุตุยติปิฎกะตระเสียเราพยาเนี่ยบุญญุตุยเด้ တွေ့တဲ့အခါကျတော့အာအာတိပိဒကဆရာတို့ဆရာတို့ဘုရားကြီးကာရဝပြုပါတယ်ဗျာနိဝတာဆိုတော့အိုးဓမ္မရံဒီဆရာတို့အမလေးတကယ်တရားတရားပြကောင်းတဲ့ဆရာတို့ကာရဝပြုပါတယ်ဗျာဟောပါလေနိဝတာတယောက်နဲ့တယောက်စွမ်းနိုင်တဲ့ဂုံကြီးကိုဖော်တော့ပြီးတော့မှအလေးအမြတ်ပြုတာကိုနိဝတာလို့ခေါ်တယ်ဝါကြီးဝါငယ်အရကာရဝပြုတာကိုကာရဝလို့ခေါ်တယ်အသက်ကြီးငယ်လိုက်အလေးအမြတ်ပြုတာကိုကာရဝလို့ခေါ်တယ် အတက်ငယ်ပေမဲ့သူ့ရဲ့တိလသမားကြီးပညာသူ့ရဲ့လုပ်ငန်းစွမ်းဆောင်ရေးအဲအဲ့ဒါမျိုးပေါ့နော်ဒီဘုန်းကြီးတို့ပြောရမှာဒီအဲပြောရတဲ့အခါကျတော့စီနီယာတို့ဂျူနီယာတို့ခေါ်တာပေါ့
senior suraga garwa junior suraga niwanda senior ne junior senior suraga tu ye tetan alai atet ngai ywe aji alai ale myat pyu ara ko senior lu kho de atet ywe alai senior junior suraga atet ngai bime tu ye aye achin ya ale myat pyu ara ko junior lu kho de ara ko senior di garwa junior di niwanda myat saw ya shin kura ne di ga Tadanaku sikap tidak mau disaut di agama. Senior dan junior ini melulu mutarai. Senior sudah kak, dia orang dia alimnya biru agama. Tadu tibi dekat drama pun ni bersih. Salam awak mata bau saya sejarah kak. Ate warot cawse, warot leze sini. Tibi dekat drama kak, wanese kerop. Alam pacara ramah bu. Tibi dekat drama sejarah piaga sewa. Okay, orang paham macam ni siapa dia kalau setua, tua apa kuat, karwa pi. Ngah tipit kau ni, ni bah karwa pi zaman lewa tu. Satu tak tak tak. Kita wajib wang ni, lima biologi karwa tu kau ni. Wajib wang ni lima biologi karwa. Oh, wajib dia buku kau ni. Tipit kau dah, sama benda karya. Oh, tu yang nolong nara mah. Niapa budaya, tanya asal ni. Akal nung tinggi nara benda karya ibadah. Tuda Buddha asyamnya bala tu alimnya yang dilaku niwada lu korang ada junia lu korang ada senior ni junia lu, ada. Niat suami aku, tadana asyikan tidak muda niya pira niya mac junia aku dikatare. Suan sang yang sihir pokok, sendari pokok lu, asyma makanan. Senior suraga asyma kata baru, asyma kulalu korang. Asyma kata baru suraga, nere wahide mu. Sendari bukan lulus salur sendat dolar cijare, dah bermain juga lo. Tapi ni yang ni yang macam sih, cuma yang ni yang macam lo, ye cinti mire. Sendari bukan lah, si mama pulang lo layan layan, kan? Ada international lo kor, the professional sana seni sekali lo biar lah. Ada orang nahl pima, nahl mabelu sih. Di saudan dah diwe pibie, di tai di mama pibie. Di tempat dia aku nama dia nama leye, ngaruh aje yau kagwa. Tuan nama jauh ni aja ikut. Erari nebe, tajam punya biola. Lungen tanam biola, samiam ya pat biola. Sapa pun nalong tuin, mimi tidak dan lihat lau. Cie, ni yang tak kulu biar suraga, pasang biar. Tu ye, alok dehi cie yang ni a biar. Si yau dan nang yau tak ye macamu. Tu belau alok alok nang nebe, alok alok nang nebe. Ye cie mau nuti biar mana ni a biar aku cumi a lu kore. Faham la? Alimnya karwa piwa menia ma wasen, dan karwa piwa menia ma tu ni anak itu tarau senior lu kore. Junior sama kan le, suni senior sura tu buku buku ma. Ngaca alulul na tu orang kalau bama alulul buku sura tu melima sahpu si acau musibu. Aro karwa niwata thaje di usa dina mahadina dekabo abi lewe ni nambi abis dek dek jamulu tila witu di bama alulmatan alimnya piwa jamulu. Hari hari sudah lanjut nama takut apa awak sih ni deh soalnya di ni amat apa awak ni, alam apa ya lah, ada ada tuan ada tuan nusir deh, amigo le utai thare, biro niwata abi, amigo utai thara ka karawa, tu dia buat dukung lu utai thara ka niwata, karawa ne niwata, pelak kau ni deh ya, tu ikut mai, alam ada lini minyak no aji barai, yoga tu bodo taman abian soalnya terlalu di tuin ayam mahu buat ya. Tak karawasa ni wadosa tanduk disa kedinginan dah le tanduk disa lah. Amli kare yujuli lah alamyo. Ku yujula. Tanya amlo loka ima. Alu tu unadu punya mianan tembira musang komedi de. Punu mukom mali mau yang musa yang utang dah. Musang komedi de. Jadi ada orang lara na. Ayo Allah amnya amne. Ku ku dah le me. Ku ya sekali ku. Cetuk pasu muzwe cuke tu. Taba. Abi masih ada sisi ini usari jarude gontai nugu, oh mau umah kau nuce ke? Di dekau yang dah ngadi, payaya temilu pituabi, ngatar naruye cicu pituabi, ngah ema asin deke, yeta ma tadana ma ngadi cuma, tu bolam na? Ema ngadi asin deke ma, tu dah tadana ne pada ngadi cuma, beriye cium, payaya cium, tadana ye cium. Pemongga, pemonggu, pemong, adil dengan orang tua. Ngadi tak nara ya cium. Tetapi anda lalu ngah tak cium, mayat cium kangen ya. Dibuat cama tak naya, payah tak nama. Alu ujib juga nyala. Alu bawa ya lah. Kadang jauh lah dari solusi punya.
ပဲချင်းအလာလာဝင်လာတယ်တောင်းတယ်နှုတ်ဆက်မင်္ဂလာပါမင်္ဂလာပါနှုတ်ဆက်လိုက်ခြင်းအပြင်ဂါရဝနိဝါဒအလုံးပါသွားတယ်နှလုံးသားတွေတည်မှုညံ့လာတယ်မြင်ရသူအပေါင်းစိတ်အေးချမ်းတယ်မိမိတို့ကအလုံးဘောပေါက်လားနော်ဒါကြောင့်ချစ်တုပ္ပစုမွေဆွေကျိုးတဲ့အဲ့လိုနှုတ်ဆက်လိုက်ခြင်းအပြင်မင်္ဂလာပါလို့နှုတ်ဆက်လိုက်ခြင်းအပြင်သူ့အပေါ်မှာမကောင်းတဲ့စိတ်တွေတင်ငါအပြင်မလာတော့ဘူးညီ
ပုံပုံတို့ဒီရေးချစ်လေးမှာဆရာမလေးတယောက်ဆိုလို့ရှိရင်လေးရင်မဲ့မဟုတ်ကုန်မြို့အောင်နော်ဒီကလေးကဥပဒေရုပ်လေးနဲ့တန်တဲ့ညာလေးနဲ့တော်တယ်ဟုတ်လားဒါနဲ့အင်တာဗျူးပေါ့နော်လေးရင်မဲ့ဖြစ်ချင်တာအင်တာဗျူးလာတာအင်တာဗျူးခမ်းမာတယ်သူကလည်းမင်္ဂလာပါရှင်ကျမကဝင်ခွင့်ပြုပါရှင်ဟောဆိုတော့လူတရားအင်တာဗျူးလုပ်မဲ့အထက်မှာဒီလိုမင်္ဂလာပါရှင်ဆိုတော့မှ ကျုပ်စမီးတန်ခုပြချက်တောင်းတာဒီတရားဝဲရှိတယ်ဟောကအင်တာဗျူးထိုင်နေလူတွေကတုံ့ယောက်ထိုင်နေတာဟုတ်ကလေးမှလေးကတော့ရေးချစ်လေးမှဆရာမလေးဘုန်းဘုန်းဆိုတဲ့တန်တန်တက်နေတာသူကရေးချစ်လေးမှဓမ္မလူငယ်ထုတရားစကားနဲ့သူဝင်နေတာသူအဲ့ဒီသူအင်တာဗျူးမှခန်းနေသူဝင်လိုက်တာနဲ့အပေါက်ဝကလေးမှဖတ်ကနေကတော့လောက်ကလေးချီတော့မှမင်္ဂလာပါရှင်ကျမကဝင်ခွင့်ပြုပါရှင်ဟာသူနှုတ်ဆက်တယ်မင်္ဂလာပ
shin so lu mu yi ye number 1 a ra chu ka le ri na ma le bu nga sa tan ya me nga bwe ya ya ma me ya bu bwe ya dai ni ya me ya dai a ra ni cha ba cha ma na cha me ya la mat ta ma yin na le bya ma yin mat ta ba ma na wo bya a ma na chi ni ma na so ma yin na le phoin ka na byo le khong ne khong bu du pu ma Senza li tu ni jama ma huta yo. Kepio kau ne budu ma. Kau nga ma re ka jaro budu a pio piao. Kau nga pio piao ide ka ma pio piao ma le kau ong jaro ko ma ba le kau ni wen ma doa ula. Pa be lo kau ong jaro wen ma. Ma lo li ma ye tu nya au ku chua le lu doa la pia. Ma ye tu nya au ku chua le. ตันเนี่ยอตาอตาเนี่ยตันบดุมาอตาก็ตันก็อตาก็มาเรตันก็ชွန့်ไล่ยังปูซูตัวเลยอต้องอยู่ได้อาการจะเปาะเปียวมาเลยอตาเนี่ยฉาเรก็บดุก็ဝင်ตัวมาไปลูกอตาฉาเรก็ข้องชุบตัวมาตามาตามาหน้าตามาๆทาออกก็จิเนี่ยไม่เสียตาฉา มัมมานะจွယ်โทตุเวญูหน่วยญัญญีโซเนี่ยอะมัตตาบาเปิ้ลอะเมียวญัญเนี่ยเดียวยอกๆตัวมานาจามานาจี้อะเมียเนี่ยตุเมียออกกะจิเนี่ยมั้ยเนี่ยตุเมียอัตตะกะณีจิยเปาะเปียวทาบาทุกข์จี้กุโลมุทุกข์กะลีกุส่นกาชาลียาอีเนี่ยเนี่ยเงินเงินเนี่ยก็17ตาเนี่ยก็จะแค่ได้สากะเนติโลมะมี มันมีอบาจังวิปัตตนาเยจิสุวิปัตตนาอัลลุมตันกองเนี่ยอตวิตาโกจิเนเสียเนี่ยญัญปัญญาโกตุตัดเสียเนี่ยอเมรังโกชวนลั้นตัดจั่วเลยเสียเนี่ยตะตั้งโกชินเสียเนี่ยอารมณ์บ่ป่าวเหรออัลลุมตันกองเนี่ยวิปัตตนาป่ะอัลลุมตันกองมาเลยถ้าจังมะลุกาละวะนิพพานอะน่ะตะบ้านตะบ้านลุเสร็จไปได้ไอ้ไคละเออตะบี้ดอลีเนี่ยอัญญะเนี่ยตุ่ยตรงนี้เมกุลนี่เมจินโนบา อ้าเมบาเมบาเมเอาอย่าเลยทุกคนโอ้เมบาโอ้ตะบี้ดอตีผิดบ่แม่บ่าเด้บ่าเด้ฮ่าๆอริยาเลยบ่าเมเมบ่าเมเมยังเมเลยซะอะปุตุเซอยู่น่ะมาดามาดาเมเมบ่าเมยังเมเมยังเมเลยซะเอออะอยู่เวอะอยู่อยู่บ่าเมบ่าอยู่ละบ่วนอยู่ ตายอยู่เลยอะบวนอยู่เสกุโลไม่เอาเนาะมาดาตุ้ยเลยจองเพชรอายุอ่ะเสกุโลยะได้บวนอยู่อ่ะเสกุไม่เอาอายุอ่ะบวนอยู่อุษยุลีอยู่มยระอยู่เสกุโลไม่ได้อายุอะมาดาตบเอาล่ะเอ้ออายุฤาเมียลงแล้วปุตุสนออุมาตะกอเด้ลุริยาอยู่ป้อๆเด้ดุพ้องนี้ดิไม่ป่าวเด้
ဘာဖြစ်လဲဆိုတော့သဘင်ရှုပ်ရင်ရှင်းရတယ်ခရုံးရှုပ်ရင်ရှင်းမရဘူးပဲဟုတ်ဆိုးတယ်နော်သူကသူဟိုတို့ယူရင်ဘယ်မှကုမရတော့ပို့ဆိုးတယ်အဲ့ဒါတော့ကောင်းပြီအဲ့တော့ဟိုမှာမမပြားတဲ့ဟိုတပည့်တော်တည့်ရဖြစ်ပါမယ်ဗျာဟိုတလူလေးဗျာအရှင်မြားလေးတဲ့အရှင်မြားသာသနာပေါင်းဟိုကုလဝင်လာပြီးတော့မှမြတ်တော်အချင်းကိုကျင့်တာအရှင်မြားဟိုတိလလုံးချုံဖို့အတွက် ကိုကျင့်တရားကောင်းဖို့အတွက်တိလဝိတ္တုတိဘာဝိတ္တုတိလဲအဲ့တော့တိလစင်ကြယ်ဖို့ရတဲ့အရှင်မြတ်တော်အချင်းကိုကျင့်တာလားဗျာဆိုတော့ဟိုအရှင်မြတ်ကအာအရှင်မြတ်ရဲ့ဒီလောက်ကလေးလဲမဟုတ်ပါဘူးပြောပါလေလဲဒါနံပါတ်1မြင်လိုက်တာဘာဝိတ္တုတိလဲဒါမြင့်အရှင်မြတ်ရဲ့အရှင်မြတ်သာသနာပေါ်မှာမြတ်တော်အချင်းကိုကျင့်တာ အရှင်မြတ်တမာတိအာကောင်းဖို့ဇံအဘိညာတကိုးတွေရဖို့အရှင်မြတ်ကျင့်တာလားဆိုတဲ့အဓိပ္ပာယ်ကိုဖော်ဆောင်တော့စိတ္တဝိတ္တုတိပြောပါလေလေစိတ္တဝိတ္တုတိဆိုတာတမာတိရအောင်ဇံအဘိညာတကိုးတွေရအောင်တမထဟုတ်ပြီနော်အဲ့တော့တမထစိတ်တွေတည်ငြိမ်အောင်တမာတိရအောင်ဇံနဲ့တမထတွေအဘိညာတွေရအောင်ကြိုးစားတာကိုစိတ္တဝိတ္တုတိဘာဝိတ္တုတိလဲ ဝိနိထူရာဝိနိလေးစားတာကိုကျင့်တရားကောင်းအောင်ကြိုးစားတာကိုတီလာဝိတ္တုတိဝိနိအဒီစိတ်ဓာတ်တွေခိုင်မာအောင်ကြိုးစားပြီးတော့မှစိတ်တည်ငြိမ်အောင်ကြိုးစားတယ်တမာတိကံဒီအဘိညာဉ်ဒီတမထအဘိညာဉ်တကိုးတွေစောတွေရှိကပါ၄၀နောက်ကပါ၄၀တွေလောကီအဘိညာဉ်တွေရအောင်ကြိုးစားတာကိုဗါတယ်လဲစိတ္တဝိတ္တုတိရှင်မြာဒီသာသနာပေါ်ဝင်ပြီးတော့မြတ်တော်အချင်းကိုကျင့်တာကအဲ့လိုဇံအဘိညာဉ်တကိုးတွေတမထအဘိည
တိစေတဝုတ္တိအကျုံးကရှင်မြတ်တန်ခါပါဝင်မြတ်တော့အကျင့်ကျင့်နာလားဖုရားဟောရှင်မြတ်ရဲ့ဒီလောက်ကလေးလည်းမဟုတ်ပါဘူးတဲ့ဒီလောက်ကလေးတော့မဟုတ်သေးဘူးတဲ့နော်ဒါဖြင့်ရှင်မြတ်တဲ့ရှင်မြတ်သာသနာပောင်ဝင်ပြီးတော့မှမြတ်တော့အကျင့်ကိုကျင့်နာလေဒိဋ္ဌိဝိတ္တိဟောနံပါတ်3ကဘာလဲလဲအယူအမြင်စင်ကြယ်ဖို့အတွက်ဒိဋ္ဌိတွေစင်ကြယ်ဖို့အတွက်ဒိဋ္ဌိကိုဖြုတ်ဖို့နိုင်ဖြုတ်နိုင်မှုရအတွက်အရှင်မြတ်မြတ်တော်အချင်းကိုချစ်နာလားဗျာအရှင်မြတ်ရဲ့တဲ့ဒီလောက်ကလေးလည်းမဟုတ်ပါဘူးတဲ့သူဖြေလိုက်တဲ့အဖြေနော်မဟုတ်ဘူးလို့လည်းလုံလုံကြီးပယ်ချလိုက်တာမဟုတ်ဘူးဟုတ်ပါတယ်လို့လည်းလုံလုံကြီးလက်ခံလိုက်တာမဟုတ်ဘူးမဟုတ်ဘူးဟုတ်တယ်ရဲ့ကြာပမာစကားဘလောက်ရှုပ်တယ်မတော်ဒီလောက်ကလေးလည်းမဟုတ်ပါဘူးဆိုမဟုတ်ဘူးလို့ပယ်လိုက်တယ်လည်းမဟုတ်တယ်လို့လည်းလက်ခံတာမဟုတ်ဘူးတိတ်တိမ်ဝဲတယ်နော်ပမာစကားဒါကြောင့်ကဘာမှာရှိတဲ့စကားစကားဘာသာဘာသာဘာသာတွေမှာမြန်မာဘာသာအခက်ဆုံးအရှုပ်ဆုံးစာလဲအဲ့တိုင်းလဲကလေးတွေအခုကကလေးတွေသမေးကြာဟာအတက်ဒီကောဘာလို့ညာတို့အတော့နေအတော့အောက်အမေတို့မြန်မာစာရှုပ်ကိုရှုပ်လာပဲလေအင်္ဂလိပ်စာရှင်းရှင်းလေးတော့ဟာရှုပ်ကိုနေကလေးတွေတိတ်မလိုက်နိုင်ကြဘူးဒါကြောင့်မလို့မေချာမှယူတယ်ဆိုလို့ရှိရင်ကလေး900တက္ကသိုလ်တက်တယ်ဆိုရင်မြန်မာမေချာယူတဲ့ကလေးက10ယောက်ပါဖို့ခဲရင်တယ်မြန်မာမေချာအဲ့လောက်နေတိမ်မွေ့တယ်ခက်ခဲတယ်မြန်မာမေချာအလွန်မတန်ဒီမြန်မာစာနဲ့မြန်မာစကားကဘာမှာတန်ဖိုးဖြတ်လို့မရနိုင်တဲ့ယရဏတုံးယရဏကဲယရဏအစီအနှစ်ကြီးပါဘာကြောင့်လဲဆိုတဲ့အခါကျတော့မတရားဖို့တရားနိဗ္ဗာန်ရောက်ကြောင်းပညာပရမတ်နဲ့သမထနဲ့ဝိပဿနာကိုကြက်ကြက်နက်နက်ခွဲပြီးနိုင်တဲ့ဝဟာရအာလုံးဒီမြန်မာစကားစုတဲမှာပဲရှိတယ်အင်္ဂလိပ်မှာမရှိဘူးအဲ့လိုဝဟာရမကြွယ်ဝဘူးဘာဖြစ်လို့လဲဆိုတော့ you are not ဘာလို့ရောက်တဲ့အခါအင်္ဂလန်မှာဘုန်းကြီးတို့ရောက်တဲ့အမေရိကန်ရောက်တဲ့ဩစတြေးလျရောက်နိုင်ငံတကာဘုန်းဘုန်းရောက်တဲ့အခါမှာဘုန်းဘုန်းတို့ဟောတဲ့တရားပေါ်အဲ့ဒီပညာရှိကြီးအကုန်လုံးလာကြတယ်ဒါတော့ဘုန်းဘုန်းကလည်းတွေ့တဲ့အခါကျအော်ဒကာကြီးတို့ဟာဒကာမကြီးတို့ဟာအလွန်မတန်ဒီလောကရပညာအလွန်မတန်တော်လုံးချုံလုံးလို့လည်းပဲဒီ UMR တာဝန်ထမ်းဆောင်ခွင့်တွေရကြတယ်ဒီမှာအများကြီးလုံးလုံးကြတယ်ပေါ့လေပြီးတော့မြန်မာတွေကအလမလန်တော်ပါတယ်မြန်မာတော်တယ်ဒီနိုင်ငံတကာမှာဆိုလို့ရှိရင်တကယ်ပညာရေးဌာနနိုင်ငံတကာဆက်ဆံရေးဌာနတွေမှာနိုင်ငံခြားရေးဌာနတွေမှာတို့မြန်မာတွေနေရာတော်တော်များများယူထားတာအများကြီးတွေ့ရပါတယ်အများကြီးတွေ့ရတယ်ဘုန်းကြီးတို့နိုင်ငံတကာသွားရင်ဒီအမေရိကန်နိုင်ငံတခုဆိုလို့ရှိရင်တနေရာမှာဆိုတော့ဒီဆန်ဖရန်စစ္စကိုနားကဒီမြို့တမြို့ဆိုလို့ရှိရင်ဒါဒီမြို့တော်ကမြန်မာတိုင်းရင်းသားမြို့တော်အဲ့ဒီဣစီတဲမှာကမြန်မာ9ယောက်ပါတယ်အဲ့ဒီမြို့တော်ဣစီတဲမှာမြို့မိမြို့ဖခေါ်တာပေါ့အဲ့ဒီဣစီတဲမှာမြန်မာ9ယောက်ပါတယ်အလွန်မတန်တော်တာ
ကဲကောင်းပြီထားလိုက်တော့အဲ့တော့ဘုံဘုံကပြောတယ်တခါတို့အဲ့လောက်ဒီမှာအဲ့လောက်တော်တာလေးလို့ဘုံဘုံတို့အခုလို့ဟောပြတဲ့တစ္ဆာတရားဝိပဿနာလုပ်တယ်လုပ်ပြီးတရားကိုဒီကမိုင်းတို့တခြားလုပ်ဖို့ခိုင်ပဲတူပေါ့နော်ငွေချင်းတွေကိုလည်းပဲဒီလိုဝိပဿနာတစ္ဆာတရားလေးတွေဘုံဘုံတို့မစွမ်းဆောင်နိုင်တဲ့ဘာသာစကားဒီကမိုင်းတို့ဒီကမိုင်းတို့ကြွန့်ကြွန့်ကျင်ကျင်စွမ်းဆောင်နေတာဆိုဟောပြပ
ตะมาอันดีมาบ่ไปปาตะนาลิลาไปมาเปลี่ยนมาหอไปบ่ล่ะเปียเลยเปาะเนาะฮ้อจินน่ะบ่เปียเตยโกฮ้อจินบะซักโกยัวเนี่ยฮ้อจินน่ะแหละฮ้อจินน่ะฮ้อไล่ไปแล้วว่าหาล่ะไม่ใช่อะหลอกที่ปิปิวาวาเปียไหนเนี่ยว่าหาล่ะไม่ใช่โดตะบี้ดอกโดมาดีมาดีมานี่ตองอัจฉาจีหนีกันโลอเสียเมียฮ้อดาตองตลอดโกเปียโลเมียนมาซิสิตตามาบะมาซิสิตตามาบะมาโลมะเน้นาตองเนี่ยพ่อๆฮ้อดาเลยตะมาโลเว้ยเด้ น้าถองน่ะดูอะไรบมาเว้ยเด้ไอ้บมาก็บมาหลุเปล่าดาเรามาจ้ามาอินเตอร์ไรไม่ผิดนะอินเตอร์ไพรส์ลงออกมาบาดาเปลี่ยนแค่ออกมาแกเปลี่ยนไปแล้วนิวทรีโลก็ปกติชื่ออ่ะจ้ามาตู้บาดาเปลี่ยนเนี่ยกระดาญุโลอ่ะสรุปจ้ะบมาก็บมาหลุเปล่าดารามาอะกูเมรุเปรุชื่อดิบมาเว้ยพะม้งและบมาเว้ยบมาหลุเปล่าสกะลงไหนน้าเลยล่ะน้ามันรู้เต็มแม่ชื่อเนี่ยล่ะบ่ฮอกก็เปล่าล่ะ มกุสรบยายฮ้อได้เตียกูพะม้งนูไดยไอ้น้ําแลนะโลเซมเปญโจเสียรบยายีโดเนาะเสียรบยายีอุโกติตาเนาะสัตยะเลยดิโลเสียรบยายีดิตะสินฮ้อได้เตียปุ้ยโลเปียนน้าล่ะดิพะยาฮ้อได้เตียกูพะม้งนูไดยไอ้น้ําแลนะมกุสรบยายีฮ้อได้มกุสรบยายีฮ้อได้เตียกูไดยไอ้น้ําแลนะเสียรอุตมะตระเตียเปียเปียนน้าเด้เสียรอุโกติตาโลเตียรีน้าเด้ฮู้บ่ล่ะเอ้อหลุบ่ยกโลถ้าพะม้งเสียรบยายีฮ้อได้เตียกูยกโลน้ําแลนมาซุโลพุ่งเนี่ยจ้ากันนี่ล่ะเ
ဖျားရဲ့တရားဘုရားတရားကိုဖျားရဲ့တရားလို့ကိုယ်ကိုဟောကြံဟောပေါ့ဖျားရဲ့တရားကိုဟောမှဆိုစနစ်ကျဖို့လိုတယ်ကိုတရားမဟုတ်ဖျားတရားဖျားရှင်ဟောကြားခဲ့တဲ့တရားကိုပြန်မသိငါဟောရတာကိုထင်လို့ဟောလို့မရဘူးအားလုံးသဘောပေါက်ရဲ့လားဤတန်ကြောင့်မလို့ဟောလို့အဲ့တော့ဗမာစကားအလုံးမတန်တိမ်မွန့်နုညံ့မှာဒါကြောင့်အဲ့ဒါလူကြီးတွေကပြောပါတယ် ဖမောမျိုးလုံးခွဲပေးလိုက်တဲ့ဒေါက်တာဆန်အေးဆိုလို့ရှိရင်ဒါအမေရိကန်ကယ်လီဖိုးနီးယားမှာအလုံးမတန်နာမည်ကျော်တဲ့မျက်စိခွက်စစ်ကိုဆရာဝန်ကြီးပါအမြန်မာနိုင်ငံမှာသတိကူဆရာတော်ဘုရားကြီးကိုလည်းအလုံးမတန်လေးစားကြည့်လို့ဆရာတော်ဘုရားကြီးစီမှာလည်းပဲအကားဒါနညာနာဒါနအမြဲတမ်းလောအားဒါနပြုပေးနေတဲ့ဆရာကြီးဒီခွက်စစ်ဆရာဝန်ကြီးကဘုန်းကြီးဒီမျိုးလုံးတော်တော်ခွက်စစ်ပေးတာဆရာကြီးကလည
di tercut sekalau ni ya, temannya pada dia waharari, kalau mana syarat dia, daya dia lumia hari, miah isi dia rumah kekasih dia, deh. Oh, tanya malu, nyamah sekap piau tuara, yerana si uji piau dalam ada dua. Tanya piau cina kan, kuya tadam ini tu, English cakap English ada dah, tapi tu tu nyamah sana nyamah sekap piau tuara ha. Tamu piau ini mian ni tu ayah ni, piau tuara ni ada dua surah guru, alun tribu nales cina. Alun tu apa ya lah? Dah amati. Sekarang lom lirik apa lau lah? Dalam kelilah mau bau dia. Tapi isimnya ada. Isimnya tanah bau ramnya doa jenuh jenah. Kengka widerna widodi. Nama ligunya. Ada le? Kengka widerna widodi. Isimnya tanda ya sinjebu ya ramnya doa jenuh jenah lah. Isimnya ya. Oh dalam kelilah mau bau. Tapi isimnya tanah bau ramnya doa jenuh jenah di. Tamatana wibadana koko bia bia nala se chenna ta tamatana amin da wibadana amin da me amin lo telo amin ni koko bia bia shiwa amin sin chepo atwe me ga nyana datana wibadu di echo nga shimya chenna la tibiro dalaku lila moho pabu adami shimya nyato jingwa chenna paribira nyana datana wibadu di pibya mongbo dikana yu mongnya wengbo pibya mongbo ya atwe Di doka juga melucinan yang terpawa pawai ada semia miato cingucinala di lagu lela mahu pawai ya. Ada bi semia miato cingucinala semia niana datana wududi. Pibya asongjeng dan naik bangun miambo ya ada semia miato cingucinala ya di lagu lela mahu pawai. Pare? Wududi mana bahasa pare? Kenapa dia untuk maju untuk yang lebih bermaruh? Tilawidodhi, sedawidodhi, dedi widodhi, kengkawi darena widodhi,
mega mega nyana datana widodi, padi pada nyana datana widodi, nyana datana widodi. Apa benda macam tu? Kena malu melai dah. Dalam gelilah mau bau tu. Senari bau dah. Si mesir orang nak duduk je ada. Tapi senyap apa tu cina orang ni? Tapi senyap ada tak nak orang ni? Apa tu cina? Senyap ye dah tidur hari ni. Ubah dan cekon ni bangjung ah. Biar apa ni? Ubaran cakap ni mana cunga, dah, tuh dia kata cina apa, tapi isinya ye, ubaran cakap ni mana cunga, cina cina nama, tila itu di mana Paul lah, dia, erarod tuh dia ni cakap macam ni mana, pergi cakap macam ni mana, oh, ni cakap, tuh dia alu beli ni apa, tapi isinya ni dia, di dekaro isinya ni tuh dia pura, itu di mana bar, oh, di nama lima tadi kau jauh piak. Kuburitan aku orang hong na le, dan madua lika ayok, dia bersih kerjanya ni jadu biasa na bo no, biasa miramanya ni jadu alung na belu pada utai yau wenbari surau aku degi alulu jamai aku diwi tu dikunaba belu wen alulu amai surau ro, ni ni jamai selai biro hajar na jazu kekani ro nai si dualu toja untuk ya. Alam ku ijam macam, seijam macam. Hari yang nalo, ikilan tanshen cene besunjabili. Ibuah ikan dana. Ria pokutu pokumya turagang yetenna ria asih ciri pinai cawasi biar.